ကိုရန်ကုန်မြို့လယ်ကောင်မှာရုပ်ရှင်ရုံ၃ရုံခွာပြီးပြရလိမ့်မယ်လို့ထင်ကိုမထင်ခဲ့ဘူးပြီးခဲ့တဲ့လွတ်လပ်ရေးနေ့တုန်းကကျွန်တော်တို့ပြနိုင်ခဲ့တယ်နောက်ထပ်စုရတဲ့ကားတွေလည်းသူတို့ပြအောင်မှာပါအဲ့ဒီကြာလဲကြည့်ကြည့်ပါအဲ့လိုကြည့်ကြည့်ပါလို့ကျွန်တော်ဘာလို့အဲ့စကားပြောတာလဲဆိုတော့အဲ့ဒီကားတွေကိုကြည့်လိုက်ရင်ကျွန်တော်တို့ဘာကိုပြောချင်တယ်ဆိုတာအလိုအလျောက်ဟိုသိသွားကြမှာပါဒါလေးကိုကျွန်တော်ပြောချင်တာပါဒါကြောင့် documentary ဆိုတာကိုဖြစ်လိုက်တယ်နောက်တစ်ခုကတော့ဂျားပြတ်အစီအစဉ်ကျွန်တော်တို့ဗမာပြည်ကကျွန်တော်တငယ်ချင်းတွေဖြစ်တဲ့မင်းကိုနိုင်တို့ကိုကိုကြီးကိုကိုကြီးမပေါ့မြားအေးတို့ဂျင်မီတို့စသဖြင့်တို့တွေကဒီ video message ပို့ထားတယ်တော်နေချိုင်တို့ဖွင့်ပြမှာပါဒါပေမဲ့တိုက်ဆိုင်ဆိုင်ပဲကျွန်တော်ဒီကမလာခင်မှာမက်ခင်ကျောင်းဟာဟိုပိတ်လိုက်ဖွင့်လိုက်ဖြစ်ပါတယ်မက်ခင်ကျောင်းအဖြတ်ခံလိုက်ဖွင့်ခံလိုက်ဖြစ်တယ်အဲ့ဒီဘုံကြီးတွေနဲ့ကျွန်တော်နဲ့ကလည်းထောင်ထဲအတူနေခဲ့ကြရတဲ့လူတွေဖြစ်ပါတယ်အဲ့တော့မဲခင်ကျောင်းကဂျောင်းချောင်းလို့ကျွန်တော်တို့အမည်ရတဲ့ဆရာတော်ကစားရဆောင်ပို့ပေးလိုက်ပါတယ်ဒီကသမီးလေးနှစ်ယောက်ကအချိန်မီလာပို့ပါတယ်အဲ့စာကိုပရိသတ်တွေကိုဖတ်ပြပေးပါဆိုလို့ကျွန်တော်ပရိသတ်တွေရှေ့မှာဖတ်ပြစီသူရေးတဲ့အတိုင်းကျွန်တော်ဖတ်တာပါတခါကြီးကိုစားကနာကဘာကြီးကကျင်းချင်းလေးပါပြေးလို့မလွတ်ပါတယ်ကျွန်တော်လည်းမပြေးပါဘူးအခုကဘာလေးကဒုက္ခခံပြီးဖတ်ပေးပါဦးတဲ့ကျွန်တော်ပရိသတ်ကိုပါရောဒုက္ခပေးလိုက်တာပါကိုကျော်သူကလည်းအဆက်အသွယ်မရကြောင်ပြောပါတယ်တဲ့အဆက်အသွယ်သာမရတာ तू တခါမှဖုံးမဆက်ပါဘူးဟိုသွားပြန်ဆိုင်ဖို့တနင်္ဂနွေနေ့တိုင်းဒုက္ခစည်းကမ်းမှာပြနေပါတယ်တဲ့ပင်မဆင်းရဲ့ကြီးမားစွာကြပြားကလေးဖတ်ပေးကြပါဦးပရိသတ်ကိုဖတ်ပြပါဆိုလို့ကျွန်တော်ဖတ်ပြပါတယ်မက်ခင်ရှစ်ပါတဲ့မင်းဘေးဒုက္ခတဲ့မက်ခင်ရှစ်ပါနှစ်ပါးကအမေရိကမှာနှစ်ပါးကမော်စကိုဘုန်းကြီးနှစ်ပါးထောင်ထဲမှာကြံနေပါသေးတယ်။ကြံသူကိုចောင်းကနှင်းချိတ်ပိတ်ပြီးထတ်လို့နှင်းကချင်းစစ်ပြေးဒုက္ခတဲ့ထဲဆိုចောင်းចောင်းတဲ့မက်ခင်ဆရာတော်ဥဣတ္တရိယပေါ့ဗျာအင်္ဂလိပ်လိုပါတော့သူအင်္ဂလိပ်လိုကြပါပါကျွန်တော်ရွတ်ခဲ့ပြရစီ8 Meghan Monks 2 to the US 2 are in Moscow the restHad been kicked out and evicted again. Monastery resealed. More suffering than Kachin refugees. That's what I recommend. Kachin Bine Ma, Pipian Nire, Pipian Diga, Pyok Tulu, Pipian Bare. General Rudy Ma, Shire, Tadine Nima Le,မကြားရဘူးတမရကစစ်တိုက်တာကိုရပ်ပါလို့အမိတ်ပေးပြီးတဲ့နောက်မှာနောက်ထပ်စစ်ပွဲ200ကျော်ဆက်ဖြစ်နေသေးပါအဲ့ဒါကိုကြည့်ပေါ့ဗျာတမရအမိတ်ကိုစစ်တပ်ကဘယ်လောက်နားထောင်လဲဆိုတာဆိုတော့တော့ဒီမှာစစ်ပြေးဒုက္ခတွေ9000ကျော်ရှိပါတယ်ကင်60ကျော်ရှိပါတယ်ဒီချိန်အင်မတန်အေးပါတယ်အားလုံးလည်းသိပါတယ်ကချင်ပြည်နယ်မြစ်ကြီးနားဆိုတာအရန်အေးတဲ့နေရာပါကဲမလို့ဒါပါဇက်ကပြောတာတဲမဟုတ်ပါဘူးတစ်ပင်နေအောင်မှာအိနေရရှာတယ်အင်ကြီးဝစ်စားမလုံလောက်ပါဘူးစားစရာတော့စရာလည်းမလုံလောက်ပါဘူးအဲ့တော့ကျွန်တော်တို့ပြောချင်တာက KIA ဖြစ်ဗမာစစ်တပ်ကြောင့်ပဲဖြစ်ဖြစ်တကယ်ခံရတော့ပြည်သူပါဗမာစစ်တပ်ကပဲကျွန်တော်တို့ကခင်ဗျားတို့စစ်ဆက်မတိုက်နဲ့ရက်လို့ပြောနေမယ်စား KIA လည်းစစ်ဆက်မတိုက်ပဲရက်လို့ကျွန်တော်တို့ပြောတင်ပါတယ်တကယ်တကယ်ဒုက္ခရောက်ပြီးတကယ်တကယ်တနာစရာကောင်းတဲ့အဖြစ်အပျက်တွေနဲ့ရင်ဆိုင်နေရတာပြည်သူတွေပါဗျကျွန်တော်အမေရိကန်အစိုးရနဲ့တွေ့တဲ့ခါမှလည်းပြောတယ်ခင်ဗျားတို့ဘာဖြစ်လို့ကျွန်တော်တို့တိုင်းပြည်ကကချင်ပြည်နယ်ကဒုက္ခတွေတွေအတွက်ခင်ဗျားတို့ဘာလို့အကူအညီမပေးတာလဲအဲ့ဒီစစ်ပွဲရပ်ဖို့အတွက်ခင်ဗျားတို့ဘာဖြစ်လို့ရပ်ဖို့မပြောတာလဲဗမာအစိုးရညှို့ညင်မှကြောက်လို့လားလို့ကျွန်တော်မေးခဲ့ပါတယ်သူတို့ကတော့အခုတို့ကျွန်တော်တို့ပြောပြီးတဲ့နောက်မှာတော့ဝန်တာစရာကောင်းတာကအခုဟိုဒီ18ရက်နေ့တုန်းက NDI ကဗမာပြည်ကိုသွားပါပြီပြီးတဲ့နောက်မှာ Madeleine Albright နဲ့ NDI အဖွဲ့လည်းဗမာပြည်ကိုသွားပါတယ်ဒါတော့ကျွန်တော်တို့ Washington ကိုလာလိုက်ရတဲ့အမျက်လို့ပြောလို့ရပါတယ်ကျွန်တော်တို့လူမျိုးတွေကချင်းလဲဗမာပါပဲတူတူပါပဲကျွန်တော်တို့လူမျိုးတွေဒုက္ခရောက်ရတာပဲသူတို့ကူညီပါလိမ့်မယ်ဆိုတော့ကျွန်တော်တို့စီမှာအဲ့ဒီပြဿနာတွေရှိပါတယ်အခုလောလောဆယ်ရာတစ်ခါတည်းရမှာရန်ကုန်မြို့လေကောင်မှာကလေးတွေပညာမသင်ရတာဒါမြင်ကြရပြီးတော့တောကျူအောင်ချားမှာကလေးတွေကျောင်းမတက်ရတာကိုမမြင်ကြရပါဘူးက
ကရင်ပြည်နယ်မှာဗမာလူသားတွေ3,000 ကျော်တောထဲမှာနေနေရပါတယ်အဲ့ဒါဘာကြောင့်လဲလို့ဆိုတော့ယူရီးယားမှာရေကြီးတဲ့ခါမှာဟိုညောင်ဦးကမပြောတာနဲ့စံပါနကုနမပေါင်ကျိုးတော့တာပဲဗမာပြည်ထဲပြန်ပြေးလာတယ်နေစရာမရှိဘူးစက်ယုံနေရနောက်ထပ်တစ်နှစ်နေလို့ပြန်မဖွင့်နိုင်ဘူးအဲ့တော့နေစရာမရှိတော့တောထဲမှာနေရတယ်နေတဲ့ခါကျတော့သူတို့မိခိုနေရတဲ့လူဘယ်လောက်ရှိလဲဆိုတာကျွန်တော်စဉ်းစားဖို့လိုလာတယ်ဗျသူတို့မိခိုနေရတဲ့လူကတကယ်လို့အဲ့ဒီအလုသားတယောက်ဟာဧရာဝတီတိုင်းကလာတဲ့လူသားတယောက်ဆိုရင်သူ့ကိုမိခိုနေရတဲ့မြန်မာမိသားစုဟာပြင်းပြအားဖြင့်၄ဒသမ2ယောက်ရှိတယ်ပြီးတော့တကယ်လို့အပူပိုင်းဒေသကလာတဲ့အလုသားတယောက်ဆိုရင်သူ့ကိုမိခိုနေရတဲ့မိသားစုအင်အားဟာပြင်းပြ3ဒသမ5ရှိတယ်နေဆက်ဒေသကလာပြီးလှုပ်ရတဲ့လုတ်သားတယောက်ရဲ့ပြင်းပြမိခိုနေရတဲ့အင်အားနှစ်တသမာနှစ်ရှိတယ်။အကျန်းတယ်အားဖြင့်ကျွန်တော်တို့ပြင်းပြတွက်လိုက်မယ်ဆိုရင်ကျွန်တော်တို့3ယောက်လို့တွက်ကြည့်ကြပါစို့။လုတ်သားတယောက်ကိုမိခို3ယောက်ရှိတယ်ဆိုရင်လုတ်သားတသိန်းခွဲဆိုရင်မိခိုတဲ့လူနဲ့ပါပေါင်းကြည့်ပါ။တန်းကျော်သွားပြီ။အဲ့ဒါတော့တန်းနဲ့ချီပြီးရှိနေတဲ့လူတွေဟာထမင်းလည်းမစားဘူး။အဝတ်စားလည်းမရှိဘူး။ဝင်ငွေလည်းမရှိဘူး။ပိုဆိုးတာကအလုတ်မရှိဘူးအဲ့ဒီဂုံအလုတ်ဆိုတဲ့ဂုံတို့မရှိဘူးတို့ကဘယ်နိုင်ငံသားတွေမို့လို့လဲကျွန်တော်တို့နိုင်ငံသားတွေပါကျွန်တော်တို့ရန်ကုန်မြို့လေခေါင်မှာတို့ဒီမဟုတ်မန္တလေးမှာဒေါ်အောင်ဆန်းစုကြည်ဘာထူးကွင်းနဲ့တရားမဟုတ်ရတာကိုရေးကြီးခွင့်ကျယ်လို့ပြောနေအဲ့ဒီလူတွေကိုဘယ်သူဒုက္ခပေးမှာလဲအဲ့ဒီလူတွေရဲ့ဒုက္ခကိုဘယ်သူကယ်ကြမှာလဲဘာထူးကွင်းမှာဒေါ်အောင်ဆန်းစုကြည်တရားမဟုတ်ရတာထက်အဲ့ဒီလူတွေဒုက္ခရောက်ပြီးလမ်းဘေးမှာသေရတော့မယ့်အဖြစ်ကပဲဟာပူကြီးလေဗျာကျွန်တော်ပြောချင်တာအဲ့ဒီလူတွေကိုမေ့ထားကြတယ်ကချင်ပြည်နယ်ကဒုက္ခတွေတွေကိုမေ့ထားကြတယ်ဒါကိုကျွန်တော်ပြောချင်တာပါကျွန်တော်တို့စီမှာတချို့ကိစ္စတွေမှာအရေးကြီးတဲ့ကိစ္စရှိတယ်လို့အရေးမကြီးတာတွေကရှေ့ရောက်ရောက်လာတဲ့အခါမှာအရေးကြီးတာတွေကပျောက်ပျောက်ကုန်သွားတယ်ဒါကိုလည်းဟိုမြင်စေချင်တယ်ဒီအတွက်ကိုလည်းကျွန်တော်ဟိုဝါရှင်တန်ကိုရောက်တဲ့အခါမှာ RFV တို့ BBC တို့ကလူတွေကိုလည်းပြောပါတယ်ခင်ဗျားတို့ focus လုပ်တာဘယ်လိုလဲတော့မသိဘူးဒီလူတွေကကျွန်တော်တို့လူမျိုးကျွန်တော်တို့နိုင်ငံသားတွေပါအဲဒီလူတွေကိုလည်းခင်ဗျားတို့ focus လုပ်ပေးပါကဘာမသိဘူးတချို့ကသိရတဲ့အတိုင်းသူတို့မသိကြအောင်ဆောင်ရင်တော့မတတ်နိုင်ဘူးကျွန်တော်တို့ဆီကလူတွေလည်းတွားနေကြတာပဲအခုပဲညတော့ကပဲမင်းကိုနိုင်တို့အုပ်စုလိုက်တံဖဲရွာကိုတွားကြပါလေဒါကတော့လေအလုံးသိအောင်လို့ကျွန်တော်ပြောလို့ရတဲ့စကားပါတံဖဲရွာကိုတွားကြတယ်ဆိုတော့ကချင်တွေကတရွာလုံးမောင်းထုတ်ခံလိုက်ရအခုသူတို့ကိုကိုယ့်ရွာကိုပြန်လာခွင့်ရသွားပါပြီရတဲ့အခါကျတော့ကိုရွာတွေကိုကိုပြန်ဝင်ဖို့အခက်အခဲရှိနေတဲ့အခါမှာ88မျိုးဆက်ကျောင်းသားများကအဲ့ဒီရွာသူရွာသားတွေကိုလက်ချင်းချိတ်ပြီးရွာတွေအတူပြန်ဝင်လာကြပါပြီ။ဒါကျွန်တော်တို့ဆီကလူတွေ။အခုကျွန်တော်တို့ဒီစကားပြောနေတဲ့အချိန်ဆိုသူတို့စီမဟိုညပေါ့ဒီအချိန်မှာသူတို့အဲ့ဒီရွာထဲမှာရွာသားတွေနဲ့အတူအိတ်အတူစဂီတာတွေဒီသချင်းတွေဆိုနဲ့ဒီရွာသားတွေပျော်ရွှင်အောင်ပြန်လုတ်ပေးနေကြပါပြီဆိုတော့ကျွန်တော်တို့လည်းနိုင်တဲ့လောက်ကတော့ဒီလိုလုတ်ကြတာပဲဒီအကြောင်းလေးကိုပဲဟိုကဘာပတ်ပြီးတော့ကျွန်တော်ပြောတာမဟုတ်ပေမဲ့အမေရိကန်ပတ်ပြီးတော့ကျွန်တော်လာပြောရတယ်လို့ဖြစ်ပါတယ်ဆိုတော့ဟိုမှာလည်းကျွန်တော်ဒီလိုပဲပြောခဲ့တာပါပဲဆိုတော့နောက်တစ်ခုကကျတော့ဟိုကျွန်တော်ဟိုတငယ်ချင်းတွေကဒီမှာရှိတယ်ဟိုကျွန်တော်တို့အားလုံးကလည်းဟိုသွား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 ဆရာဝန်တွေလို့ပြောကျွန်တော်တော့မလုတ်တတ်ပါဘူးကျွန်တော်ထောင်ထဲမှာကိုသွားကိုနာတာတော့ကျွန်တော်ဘာမှမလုတ်တတ်ဘူးညညာညာပြီးတော့သွားနာခြင်းအောင်ဆောင်ရတယ်ဘာဆိုကြက်ဥရလို့သွားနာတယ်ဆိုတော့ကိုစမ်းရတာခက်တယ်လေဟိုကျွန်တော်တို့အထက်တန်းဟိုကိုထွန်းလာတို့အတန်းအထင်တယ်နော်ဒင်းကကိုထွန်းလာတို့တန်းကိုထွန်းလာတို့တန်းကိုနော်ဒင်းကအဲ့ဒီမှာဆရာဝန်သူကလည်းကချင်ပဲဗျအဲ့တော့ညာညာခေါ်ရတာပေါ့ကျွန်တော်ဆိုရင်ဟိုကိုဆရာဝန်ခေါ်ပြီးပါကျွန်တော်အပေါ်နံပါတ်6သွားတော်တော်ကိုကြိုက်နေလို့ဘလူစစ်မလဲနော်ဟို तू ကလာတာပေါ့လာတဲ့ခါကျတော့ကျွန်တော်နဲ့တွေ့ရင်ဟုတ်ဘာဖြစ်တယ်ညာဖြစ်တယ်အမဘာမှမဖြစ်ဘူးလေဘာမှမဖြစ်တော့ तू ကစာတွေရေးပေးရတာပေါ့ဟိုဘာဒီတွေ့ဟိုပလုတ်ချင်းမာတို့ဟိုပလုတ်ကချင်းနေတာပဲအမေပလုတ်ချင်းမာတို့ဘာလို့ပြောပြီးတော့အဲ့ကြက်ဦးနှလုံးလောက်ပေးပြီးတော့ကျွန်တော်လည်းအပြင်ကသတင်းတွေအကုန်ရတာပေါ့ဗျာဒီလိုနီးနေပေါ့ဆိုကျွန်တော်သွားအကြောင်းခုနကျွန်တော်တကယ်ချင်းဟိုပြက်လုံးနေအကြောင်းပြောတယ်ဆိုတော့အကြောင်းတော့ကျွန်တော်ကသွားအကြောင်းပြက်လုံးပြက်ပြီလို့စာမွေးပွဲ6လအပိတ်ခံရဘူးပါတယ်ကျွန်တော်တို့ကျောင်းမှာဟိုသွားနဲ့ပတ်သက်လို့ကျမ်းမာရေးဌာနဆိုပြီးတော့ပညာပေးပေါ့ရေးတယ်ညတို့
ဘလူကြီးလဲဆိုတော့နိုင်ငံဒီမှာချိတ်တယ်ပေါ့ဗျာစာတွေထဲမှာအစာစားပြီးရေရှွမ်းသည်အပီးတက်ခါစားပေးပါဟာကောင်းတာအစာစားပြီးအရေရှွမ်းတဲ့အသီးကိုအပီးတက်ခါကာယံကျွန်တော်ဆရာပါကာယံလည်းကောင်းတယ်အပီးတက်ခါစားပေးပါကျွန်တော်စဉ်းစားရေထက်အရေရှွမ်းတာဘာရှိသေးလို့လဲဟုတ်သမင်းစားဖို့အလုံသမားတွေကသွားရင်တကယ်လို့အေးရွှမ်းတဲ့အသီးတွေပေါ့ဗျာအဲ့ဒီလိမ်မော်သီးတို့ဘာတို့ခေါ်မှာပေါ့ဘာအသီးတွေအဲ့ဒါတွေကိုလွဲလွယ်သွားရမှာဗျာအစားစားပြီးလည်းအဲ့ဒါကြီးတစ်ခါစားရမှာလေကျွန်တော်တို့လည်းသွားဆရာဝန်တွေဖြစ်မဲ့သွားတက်ကတူအကြောင်းသားတွေကျွန်တော်တို့ကြောင်းကျွန်တော်တို့အဲ့ဒီအသီးတွေဘယ်သူမှထမ်းလာတာတော့မတွေ့ဘူးဘယ်သူမှလည်းသင်မော်သီးပိုက်ပြီးကြောင်းတက်လာတာမတွေ့ဘူးအဲ့တော့တခုခုတော့မားနေပြီတဲ့အဲ့တော့ကျွန်တော်ကစင်မုံကနေအဲ့ဒါနဲ့ပြက်လုံးပြက်မိတယ်အော်အစာစားပြီးရေရွှမ်းသည်လုံမဲ့စားစားစားပြီးပလုတ်ချင်းပါဆိုပြီးနာပဲမဟုတ်လားကျွန်တော်ဆရာကျွန်တော်ခေါ်ပြီးအဲ့ဒါသွားတာပဲကျွန်တော်6လစားမွေးမဖြစ်အောင်အဲ့ကျွန်တော်ပိတ်တာဆိုတာအဲ့ဒီကစခံရတာဗျအဲ့ဒါပြီးတော့ကျွန်တော်တို့သူတို့တော့ပါတယ်ဒါပေမဲ့ကျွန်တော်တယောက်တည်းခံရတာသူတို့မခံအောင်လူလဲတွေကျွန်တော်တို့ကဟိုကျမ်းမာရေးဟိုဘယ်လိုခေါ်မလဲပညာကြီးအဲ့လိုပေါ့ဗျာအကုန်လုံးပေါင်းတဲ့ဟိုကျောင်းပွဲတစ်ခုလုပ်ရတယ်။အဲ့ကျောင်းပွဲကြီးတစ်ခုလည်းလုပ်တဲ့ခါကျတော့အဲ့ကျောင်းပွဲကြီးမှာကျွန်တော်တို့ကဟိုလူပြည့်တွေဆိုတော့ဟိုပညာကြီးကိုရောကျမ်းမာကြီးကိုရောကျွန်တော်တို့ကပြည့်လုံးတွေထုတ်လို့ရတယ်ပေါ့။ဒါပေမဲ့အဲ့ချိန်မှာပညာကြီးဝင်ကြီးကလည်းတက်ခါစားအဲ့မှာ तू ကလည်းအစွမ်းပြတာပေါ့။ဒါမြန်မာဆိုချယ်တဲ့လမ်းစဉ်ပါတီခေတ်ကဆိုဝင်ကြီးတယောက်တက်တယ်ဆိုရင်တယောက်အစွမ်းပြ။ဘာလုပ်လဲလို့ဆိုတော့တိတ်ပန်တင်ရိုးညွန်တန်းအကုန်ဗမာလိုရေးခိုင်းတယ်။ဆိုပါတော့ဟိုဟိုဘာခေါ်လဲဟိုကဲထုံးဒိုင်အောက်ဆိုက်တို့ဘာလို့ပေါ့လေဆိုတော့ကျွန်တော်ကယ်လ်ဆီယမ်ဒိုင်အောက်ဆိုက်တွေဘာတွေမဟုတ်တော့ဘူးပေါ့ဗျထုံးဒိုင်အောက်ဆိုက်တို့ဘာလို့ဆိုတော့ကျွန်တော်တို့လည်းစဉ်းစားတယ်ဒိုင်အောက်ဆိုက်ကြတော့ဘာလို့ပါလိမ့်ပေါ့ရှေ့ကကြတော့ထုံးဖြစ်ပြီးနောက်ကြတော့ဒိုင်အောက်ဆိုက်ဆိုတော့နည်းနည်းတော့မှားနေပြီအဲ့ဒါတွေအများကြီးပဲအဲ့တုန်းကကျွန်တော်တို့ဆိုတော့တော့လွဲနေပြီဆိုတော့အဲ့တော့ကျွန်တော်တို့ကစင်မော်တက်တော့ကဲတငယ်ချင်းခေကာလအချိန်ကြီးကတော့ပြောင်းသွားပြီအလုံးဗမာလိုဖြစ်ကုန်ပြီဟုတ်တယ်ကောင်းတယ်ဒါဗမာလိုဆိုတော့အကုန်လုံးအခေါ်အဝေါ်လည်းတက်တာပေါ့လေဗမာလိုလည်းပြောတဲ့ဆိုတဲ့သွားတဲ့အစဉ်လည်းရှိတယ်အဲ့တော့ဗမာလိုပြန်နေဆိုရင်ဥမာ TV ငါရုပ်မြင်သံကြားဟောဘလောက်ကောင်းလဲဟောဟယ်လီကော်ပတာကောင်းတာပေါ့ဗျာဟယ်လီကော်ပတာဘာသာပြန်လဲရဟရင်အဲအညာမှာကျတော့လေရင်ထိတ်ဝှေ့ဟောဟောဘလောက်ကောင်းလဲဒါအစဉ်ကုန်ပြေးလို့ဟုတ်ပြီဒါဆိုရင်မင်းတခုတော့ရှိတယ်ဘာလို့မော်တော်ကားဟောသွားပြီဇက်ထုတ်ကစပြီခမဘာမလို့ပြန်လွယ်လွယ်လေးပါလေးဘိန်းတက်ကုန်းမော်တွင်သွားတော့ယင်သူ့ဘာသူကားဆိုတလုံးနဲ့လောက်တယ်နော်လေးဘိန်းတက်၍ကုန်းမော်တွင်သွားတော့ယင်မင်း6ဘိန်းတက်တဲ့ကားဆိုရင်တော့6ဘိန်းတက်၍ကုန်းမော်တွင်သွားတော့ယင်ပေါ့10ဘိန်းတက်တဲ့ကားဆိုရင်10ဘိန်းတက်၍ကုန်းမော်တွင်သွားတော့ယင်ပေါ့ငါဒါရှင်းသွားပြီโอเคစတီယာရင်သွားရောလက်လှဘီဟောဟုတ်ပြီဂီယာကြတော့ရှည်တိုးနောက်ငင်အမြန်နှုံးပြောင်းကရိယာဟောစတ်ထုတ်ကစရှုပ်လာပြီဟုတ်ပြီအဲ့ဒါဆိုရင်လီဘာကြတော့ခြေတော့ဖြစ်နေရတော့အမြန်နှုံးပြောင်းကရိယာအဲဟုတ်ပြီအဲ့ဒါဆိုရင်ဘရိတ်ကြတော့ရက်တန်ကရိယာအဲဟုတ်ပြီကလတ်ကြတော့ချောမှုကရိယာဟဲ့ဟုတ်ကဲအဲ့ဒါဆိုလို့ရှိရင်ပထမငါတို့အဒီကနေသွားမယ်ကွာ first gear ကနေ third gear ကိုထိုးတယ်ကွာပြီးတဲ့နောက်ကျတော့ကားကိုကွာဟို lever ကိုနင်းတယ်ကွာပြီးတော့ clutch နင်းတယ်ကွာ clutch နင်းပြီး third gear ကနေ two gear ပြထိုးတယ်ကွာ number two gear ကနေ three ပြောင်းတယ်မောင်းကွာအဲ့ဒါပြောအဲ့ဒီလိုကြာတော့မှဟိုခြေတော့ဖြစ်နေရတော့အမြန်နှုံးပြောင်းကရိယာကိုလွှတ်ရချောမှုကရိယာကိုနင်းပြီးတော့ပထမရှည်တို့နောက်မျိုးအမြန်နှုံးပြောင်းကရိယာကိုဒုတိယရှည်တို့နောက်တိုက်ရောပေါ့ဗျာအဲ့ဒီကဒါမှမဟုတ်ကျွန်တော်ကြောင်းအဲ့ဒါနောက်ဘယ်တော့မှလာမကနဲ့တဲ့ပို့ဆိုးသွားတယ်တက္ကသိုလ်အနုပညာသင်ကိုကျွန်တော်လာကအခွင့်ကိုတစ်နှစ်တည်တည်အပိတ်ခံလိုက်ရတယ်အဲ့တော့သူတို့မပါတယ်လို့ပဲသူတို့ပါတယ်အဲ့တော့ဟိုဆိုပါတော့ကျွန်တော်ပြောချင်တာကလူပြည့်လှုပ်ရှင်တဲ့လူပဲဖြစ်ဖြစ်လူရှင်တော်လှုပ်ရှင်တဲ့လူပဲကျွန်တော်တို့စေမမအဲ့လိုလှုပ်တဲ့အခါကျတော့ကျွန်တော်တို့ရင်းရတယ်ဗျရင်းရဆိုခုနကတော့လေပေါ့စာမှုဝဲမဖြေရတာတို့ကြောင်းမတက်ရတာတို့ဆိုတော့အရင်နီးမရှိပဲနေတော့ဒီလုပ်တွေဖြစ်မလာပါဘူးကျွန်တော်ဆိုရင်ကျောင်းသားဘဝတော့လူပြည့်တိတ်လုပ်ချင်တော့
โอ้โหเนี่ยโอ้บรูโอ้จันนโรลูชินอยู่ดีบ่นามเมจีบาร์เลยซีเดย์อีสานนี่รู้บ่ารู้นามเมจีดูอะไรคิดตัวลิมอนสุปราลียงกี้สวยติ่งนามเมจีเลยแล้วจันนโรไอ้ลิมอนสุปรารู้เปลี่ยนลงจันนโรติ่งน้าท้องจันนโรตัวน้าท้องนะโอ้ตัวรู้ตีเลยจันนโรอาสาวมาเปลี่ยนยาวแล้วเรียกข้าจะอาคารเนี่ยมาเดี๋ยวเทปเปลี่ยนลงเปลี่ยนจีเลยยูนี่เดี๋ยวเราเอาเมียจันนโรไอ้เนาะมาจียาวอย่าเบียร์ยามเลยเปรย์ดามมาไม่ใช่เว้ยจันนโรเลยก
ိန်းနဲ့အတန်အတဲ့ကြတုံးမကောင်းဘူးအဲ့တော့လိုနေလိမ့်မယ်ဆိုကျွန်တော်ကက်ဆက်တစ်လုံးဆွဲပြီးတော့ကျွန်တော်တို့ကလမ်းမတော်စိတ်တက်ကသူအဆောင်မှနေတော့အနောက်ပိုင်းမှာအများကြီးပဲဗျအငိမ့်ထောင်နေရတော့မေးတာဗောဒီနေ့လေးမောင်ဆိုပရာလျောင်ကြီးဘယ်နားမှာကလဲဆိုတော့တမိုင်းချင်းမြင့်အထယ်ဆက်ယုံမှာကတယ်ကျွန်တော်ကက်ဆက်လေးယူပြီးအဲ့အထယ်ဆက်ယုံရှေ့ရောက်သွားသူတို့ရဲ့အင်မတန်နာမည်ကြီးတဲ့ပီလိုရဲ့မှုနှုတ်တို့ဆိုတဲ့ပြက်လို့စင်မွန်းကနေပြက်နေတာကျွန်တော်လည်းကက်ဆက်ကလေးယူသွားပြီးတော့အဲ့အတန်ချက်ဆက်ရှေ့မှာကက်ဆက်သွားချတာချပြီးသွားနားထောင်အဲ့ဒီလူတွေကစင်မွန်းကနေပြက်လို့ငေါငေါမပြက်ဘူးကြည့်လို့ကျွန်တော်ပဲအဲ့လိုလှက်ကြည့်လက်ကြည့်လုံးပီလိုရဲ့မှုနှုတ်တို့ဒီကျွန်တော်တို့ကဒီလူတွေဘာဖြစ်လဲရည်လည်းမရည်ရဘူးဗောဘာတွေပြည့်နေလဲမသိဘူးတကယ်ကိုမရည်ရဘူးဗျာပြီးတော့မှ तू ကစင်မောကစင်းလာကိုလေးမောကျွန်တော်ပခုံးလေးလာပဲ့ပြီညီလေးခဏလိုက်ခဲ့ပါအောင်ဆိုတော့ကျွန်တော်လည်းကက်ဆက်လေးသိမ့်ပြီးလိုက်သွားဘေးနာလက်ဖက်ဆိုင်ထိုင်နေလက်ဖက်တောင်းဘာကြိုက်လဲပေါ့ကြဟုတ်ကဲ့ပေါ့ကြမှာဒီညီလေးမုံစားအောင်နဲ့ကိတ်မုံတွေပဲထိုးကြွေဩကျွန်တော်စစီးကရက်တောင်းအောင်လားဘာဒီလူသဘောကောင်းလာပြီလားဗောပြီးတော့မှညီလေးကဘယ်ဌာနလဲကျွန်တော်ကြောက်ပြီး तू မပြက်ရဲတာ哦အဲ့ဒီကလေးကကျွန်တော်မှတ်ထားတယ်ကြောက်တတ်ရင်ပြက်လုံးကောင်းမရအောင်အဲ့တော့ပြက်လုံးကောင်းလို့ရှင်တော့မကြောက်တတ်မှာကြောက်တတ်ပြန်တော့လေပြက်လုံးကောင်းမရတယ်လို့မကြောက်တတ်ပြန်တော့လေထောင်ထဲရောက်တာပေါ့ဗျာကျွန်တော်ဟိုရှာရှည်နေလို့လေမထူးပါဘူးဟိုနောက်ထပ်လေဟိုရုပ်ရှင်ငါးကရှိတယ်ပြီးတခါလဲပြန်ထွက်အောင်မယ်ကျွန်တော်လဲလေကောင်းလို့ပဲဝင်လိုက်ထွက်လိုက်နေကျွန်တော်မမောင်တို့မောက်နှိပ်စက်ထားတာအဲ့တော့ကျွန်တော်တို့ဒီရုပ်ရှင်ငါးကားလေးကိုဟိုရှူစားကြည့်ပြပါဦးပြီးတဲ့အခါကျွန်တော်နဲ့ပြန်လဲဆုံတွေ့ကြပါဦးမယ်ပြန်လာခဲ့ပါမယ်